My name is Lou Bregou. သူ့နာမည်ကတော့ Lou Bregou လို့ခေါ်ပါတယ် My wife Linda. သူ့မျိုးသမီးကတော့ Linda လို့ခေါ်ပါတယ် I've been down here several times before အရင်တော့လည်းဒီ church မှာပါဝင်မှုပါတယ် for different conferences in the Poly Church နီပေါ်လီမှာလည်းသူပါပါတယ် and for a Christmas party. Christmas ပွဲတော့လည်းပါပါတယ် I first met Tita how many years now? 7 years? How many years at North Syracuse? 2006, so 9 years. 9 years, yes. I first met Tita 9 years ago at North Syracuse Baptist. လွန်ခဲ့တဲ့9နှစ်ကကျွန်မနဲ့သူနဲ့သူတို့မိသားစုနဲ့ North Syracuse Baptist Church မှာစပြီးတော့ မိတ်ဆွေဖြစ်ခဲ့ပါတယ် And she talked about the Burmese church from Utica, right? Yes. ကျွန်မတို့ဗမာကိုကွယ်သူတွေ Utica မှာလည်းရှိတယ် And the next thing I know, we were collecting rice. ကျွန်မတို့စာနေဆိုင်အိတ်တွေကိုလှူကောက်ကြတယ် And then there was a church here in Syracuse. Syracuse မှာလည်း church ရှိတယ်ဆိုတာသိတယ် And then this building. နောက်ပြီးတော့ဒီအဆောက်အဦဖြစ်လာတယ် And here we are today. နောက်ပြီးတော့ဒီနေ့မှာပြန်ပြီးတော့ဒီလိုစုံရတယ်တဲ့ North Syracuse Baptist is very excited to be part of this ministry. North Syracuse Baptist Church ကအရင်ဝမ်းတာတဲ့ဒီ church နဲ့မိတ္တဟာယလုပ်ရတာတဲ့ You all reach people that we can't reach. တင်တို့အားတဲ့သူတင်တို့ဧဝံဂေလိပြောနိုင်တဲ့အုပ်စုကိုသူတို့ကမပြောနိုင်ဘူးတဲ့ Even though our church is not very far from here, ကျမတို့ church နဲ့သူတို့ church နဲ့နေရာမဝေးပေမဲ့လည်းတဲ့ we cannot reach the people you reach. ကျမတို့တွေတယောက်ချင်းလိုက်ပြီးတော့တိုင်းရင်းသားတွေကိုဧဝံဂေလိပြောတယ်လို့သူတို့မပြောနိုင်ဘူးတဲ့ And it's a privilege and an honor to be part of this ministry. သူတို့ဂုဏ်ယူတဲ့ဝမ်းသာတဲ့ဘုရားကျေးဇူးတော်ချီးမွမ်းတယ်သူတို့နောက်ကနေပံ့ပိုးပေးလို့ပါဝင်ခွင့်ရတဲ့အတွက် I'm going to be preaching at the service today. ဒီနေ့လည်းတရားဟောတဲ့မှာလည်းသူဟောမှာဖြစ်ပါတယ် But they asked me to do something for Sunday school on the topic of marriage. ကျမတို့အခုဒီနေ့ Sunday School အတွက်ကလင်မယားအိမ်နောင်ခရိယာန်အိမ်နောင်ပြောမယ် The real expert on marriage is my wife Linda. ပို့ပြီးတော့သူ့ထက်တူပို့အိမ်နောင်ရေးတတ်တာသူမိန်းမပဲဖြစ်ပါတယ်တဲ့ We've been married for 46 years. သူတို့လက်ထက်တာ46နှစ်ရှိပြီတဲ့အိမ်နောင်ရေး We both came to know Christ when we were 32 years old. သူတို့ဘုရားသခင်ကိုတည်တာအသက်32နှစ်အရွယ်မှာစပြီးတော့ဘုရားသခင်ကိုတည်တယ်တဲ့လက်ခံတယ် So we had 13 years of marriage as non-believers. သူတို့အိမ်ထောင်ရေး73နှစ်ကခရစ်တော်မတည်ဘဲနဲ့အိမ်ထောင်ရေးလုပ်တယ် And almost 33 years as Christians. 33နှစ်ကတော့ခရစ်တော်နဲ့အတူတည်ဆောက်တဲ့ခရစ်ယာန်အိမ်ထောင်ရေးသူတို့ဖြစ်တယ် And just a few years ago, we read a book in a Bible study အဲ့မှာစာအုပ်တစ်ခုမကြာခင်တော့ဖတ်တယ် called Sacred Marriage. သူဖတ်တဲ့စာအုပ်ထဲမှာကျတော့တဲ့အိမ်ထောင်ရေးကဘယ်လောက်မွန်မြတ်တဲ့တန်ရှင်းတဲ့အိမ်ထောင်ရေးအကြောင်းပြောတယ်တဲ့ And the basic subject of this book, သူရဲ့အဓိကစာအုပ်ထဲမှာပြောချင်တာကတော့ and the question is on your sheet. Hand these sheets out, hon. စာရွက်ရှိတယ်စာရွက်ထဲမှာရှိတယ် I don't know if many. These are in English. I don't know how many can read, but it'll help if those of you who can read English will help. အင်္ဂလိပ်လိုပြောတတ်တဲ့လူတွေဖတ်ကြည့်ပါတဲ့သူစာရွက်အပိုယူလာတယ် And there's a question on the top of the sheet that says, "What if God designed marriage to?" Go ahead. နံပါတ်1မှာပြောတဲ့မေးခွန်းကဘာလဲဆိုတော့တဲ့ဘုရားသခင်ကတဲ့ဒီအိမ်ထောင်ရေးကိုဖန်တီးထောင်ပေးတယ်ဆိုတာကတဲ့ To make us holy more than make us happy. ကျမတို့ပို့ပြီးတော့တန်ရှင်းဖို့အတွက်လုပ်တာဟိုပျော်ဖို့တခုတည်းမဟုတ်ဘူးတဲ့အိမ်ထောင်ရေးဆိုတာတဲ့ Now, how many of you are married here? ဒီမှာအိမ်ထောင်ကြတဲ့လူအိမ်ထောင်ရှိတဲ့လူလက်ထောင်မှာတဲ့ဘယ်နှယောက်ရှိလဲအိမ်ထောင်ရှိတဲ့လူရှိလား Now, when you got married, you were looking forward to being happier, right? အိမ်ထောင်ကြတဲ့ခါကျကပျော်ဖို့ပေါ့လေစိတ်ကူးကြတယ်စိတ်ကူးရင်တဲ့လူတွေပဲမဟုတ်ဘူးလားတဲ့ That your mate was going to cook and clean for you. တင်းရဲ့မိန်းမချက်ပေးမယ်တန်ရှင်းတွေလုပ်မယ်ဆိုတော့စိတ်ကူးရင်နေတယ်မလားတဲ့ And take care of you, have children. ကလေးတွေမွေးမယ်နော်ပျော်ရွှင်တဲ့အိမ်ထောင်ဆိုပြီးစိတ်ကူးရင်တဲ့ And you thought everything, you young men thought, well, everything my wife can do for me. ငါရဲ့မိန်းမတော့ငါ့အတွက်အများကြီးပဲပတ်မိုးမယ်ဆိုပြီးတော့စိတ်ကူးရင်တဲ့ And the women thought, well, I'm going to have somebody take care of me now. I'm going to have a husband. Isn't that wonderful? အမျိုးသမီးကလည်းခါစိတ်ကူးရင်ငါယောက်ျားတော့ငါ့အတွက်အကုန်လုံးပတ်မိုးပြီးတော့စောက်ရှောက်ပြီးတော့စိတ်ကူးရင်ပေါ့နော် And there'll be some romance.
ခါတဲ့တာယာကြည်နူးပွဲရအချိန်လေးတွေလည်းရှိမယ် Yeah, it'd be good, right? အကုန်ကောင်းတာကြီးပဲတွေးတယ်တဲ့နော် But what if God designed marriage not just to make us happy, but to make us holy? ဖျားသခင်ကတော့အိမ်ထောင်ခရိယာအိမ်ထောင်ဆိုတာဘယ်လိုရည်ရွယ်ချက်နဲ့လဲဆိုတော့ပျော်ဖို့တသက်မဟုတ်ဘူးတန့်ရှင်းဖို့အတွက်လည်းပါဝင်တယ်တဲ့ In fact, the writer of this book, you know what a stone statue looks like? တင်တို့ဒီကြောက်တုံးနဲ့ထုတ်ထားတဲ့ထုထားတဲ့ရုပ်ထုကြီးကိုမြင်မှုတယ်မလားတဲ့ The sculptor takes a big piece of stone, and then he takes a chisel and hammer, and he chisels away at the stone. ခါတဲ့ဟိုပဘူးထုတဲ့လူကဆိုရင်ကြောက်တုံးကြီးကိုယူလိုက်တယ်ယူပြီးတော့တခါလဲသူကတန်မှုနဲ့ပုံဖော်ပြီးတော့လူဆိုလဲလူပုံတလိပ်ဆန်ဆိုလဲတလိပ်ဆန်ပုံထုမယ်တဲ့ And you end up with a beautiful statue with lines that look soft and beautiful. It could be a man or a woman, but the sculptor makes a beautiful statue out of very hard stone. အရင်မာပြီးတော့ကြည့်လို့မကောင်းတဲ့ကြောက်တုံးအရိုင်းကိုရုပ်ထုတတ်တဲ့ပဘူးထုတတ်တဲ့လူကလှလေးထုလိုက်လို့ရှိရင်မိန်းမရုပ်ယောက်ျားရုပ်ဖြစ်သွားရောတဲ့ And this book I read, the author describes marriage much like the sculptor. ဆိုတော့အဲ့ဒီမှာစာအုပ်ရေးထားတဲ့လူကပြောတာအိမ်ထောင်ရေးလဲအဲ့လိုပဲတဲ့ဂျန်နတ်နဲ့ဟာကိုချောအောင်ထုပေးမဲ့လူရှိတယ်တဲ့ That means that men, your wife has a chisel and hammer, ယောက်ျားတွေတဲ့မိန်းမတွေကဒီမှာတခါလဲတတ်မှုကင်ထားပြီနော်တဲ့ and she's shaping you into the image of Jesus. သူတို့ကခါကောင်းကောင်းထုပြီးတော့ခါလဲမကောင်းတဲ့ကြောက်တွေကိုခါလဲဖယ်ပြီးတော့ခရစ်တော်ရဲ့ပုံသဏ္ဍာန်ထုမယ်တဲ့တူအောင်လို့ Or the other example was a carpenter. ဟိုပါပယံဆရာပေါ့နော်လက်သမားဆရာ Who's making a beautiful piece of furniture. ခုံလေးတစ်ခုလုံးမယ်စပွဲလေးတစ်ခုလုံးမယ် And he saws it, cuts it, လွှတ်တိုက်မယ်ခါလဲဖြတ်မယ်ထုမယ် and then to make it smooth, takes sandpaper and rubs the sandpaper and makes it smooth. ကျန်းတဲ့နေရာတွေကိုခါလဲချောအောင်လို့ပုတ်တိုက်ပြီးတော့ခါလဲ smooth လုပ်အောင်လုပ်မယ်ချောအောင်လုပ်မှာပေါ့နော် And ladies, that's the picture that God has of your husband shaping you into the beautiful creature that Christ wants you to be. ခရစ်တော်ကလည်းယောက်ျားတွေကိုအသုံးပြုပြီးတော့မိန်းမတွေဇနီးတွေချောမောလှပပြီးတော့ကောင်းကောင်းဖြစ်အောင်ခါလဲအသုံးပြုပြီးတော့လုပ်ပြင်ဆင်ပေးနေတာတဲ့ It doesn't sound very romantic, does it? အဲ့လိုစဉ်းစားလိုက်တဲ့ခါကျတော့ဟိုတာယာကြည်နူးဖို့စိတ်ကူးရင်စရာတွေကအကုန်ဘယ်ရောက်သွားမှန်းတော့မသိဘူးတဲ့ A sculptor ခါလဲတူနဲ့ထူမဲ့လူ or a carpenter sanding away လက်သမားဆရာတခါတဲ့ချောတက်ပြီးတော့လုပ်မဲ့လူပေါ့နော် to form you into the image of Jesus Christ. တယောက်နဲ့တယောက်ကိုခရစ်တော်နဲ့ပုံတူလာအောင်လင်မယားနှစ်ယောက်ကတယောက်နဲ့တယောက်လှုပ်ပေးနေကြတယ်တဲ့ဖေကလှုပ်ပေးထားပြင်ဆင်ထားတယ် The idea of romance in a marriage came out throughout history. It wasn't there in the beginning. အဲ့မှာပေါ့နော်ဟိုတယောက်နဲ့တယောက်ချစ်ခင်နဲ့ဒီလင်မယားနှစ်ယောက်ဒီကိစ္စတွေကဟိုးတမိုင်းငယ်တွေကရှိခဲ့တယ်တဲ့ In Genesis, God made woman to be a helpmate, to be a friend. ကဘာဦးကျမ်းမှာမိန်းမတွေကိုဖန်ဆင်းပေးတာယောက်ျားတွေကိုခါတဲ့ဟိုအဖော်ဖြစ်ဖို့အတွက်ဘုရားသခင်ဖန်ဆင်းလိုက်တာတဲ့ And there was a sexual attraction, so they would have children. ယောက်ျားနဲ့မိန်းမလည်းစုံမက်ပြီးတော့ကလေးတွေမွေးဖို့လည်းဘုရားပြင်ဆင်ပေးထားတယ်တဲ့ But romance came from men who wrote poetry and songs about being in love. ဟိုကပေါ့နော်ကျမတို့ဒီချစ်ချင်းမြတ်တာနဲ့ဒီချစ်ကိစ္စတွေကယောက်ျားကြပြားတွေရေးမယ်စာတွေရေးမယ်ရီးစားစာတွေရေးမယ်ပေါ့နော်အဲ့လိုမျိုးကနေဖြစ်လာတာတဲ့ But if you approach marriage looking for that love every day, you'll be disappointed. ကိုကမင်္ဂလာဆောင်လဲဆောင်ပြီးတော့အဲ့လိုပဲငါယောက်ျားကြပြားတွေဆက်ရီးစားစာတွေရေးနေမယ်လို့စက်မျောလင်းနေဆိုတော့မမျောလင်းပါနဲ့တဲ့အိမ်တော်ရေးမှာအဲ့ဒါမျိုးမရှိဘူးတဲ့ And many marriages start out very happy and honeymoon, everybody's smiling and happy, and then years come when trials come and they fall apart. အိမ်ထောင်ရေးမှာလည်းလိုပဲစပြီးတော့အိမ်ထောင်ကြတော့ငါတော့ဟာပျော်ရွှင်ချင်းကြီးနူးနဲ့တခါလေလင်မယားနဲ့အောင်ပြုံးဖြောပြီးတော့အဲ့လိုလုပ်တယ်ဒါပေမဲ့နောက်ပိုင်းလည်းအိမ်ထောင်ကြပြီးကြာလာတော့ဒါမျိုးတွေမရှိဘူးပြင်းစရာပြင်း6ဖြစ်ကုန်ကြတယ်ပေါ့နော် So some of the verses we have, I don't know if they have them up here, but in 1 Corinthians 10:31, တစ်ကော30:31တဲ့ဟို Bible verses တင်ပေးလို့ရမလားအပေါ်ကလူတွေကိုရန်လန်တို့ Bible verses 1 Corinthians 10:31 please
Can you find Quran? There Okay, it is. then. So whether you eat or drink. Yeah. We can see the screen. ဘာပဲလှုပ်လှုပ်တဲ့စားသည်ဖြစ်စေအိတ်သည်ဖြစ်စေတဲ့ဘာပဲလှုပ်လှုပ်ဖျားသခင်ဘုံတော်ထင်ရှားဖို့လုပ်ကြပါတဲ့ So the question is, how much would your marriage change if you believed that it was all for the glory of God? So မင်းရမယ်မေးခွန်းကတော့တဲ့ထိုအိမ်ထောင်ကြီးကိုပေါ့ပေါ့တန်တန်မဆုံးဖြတ်ဖဲပဲနဲ့ငါထိုအိမ်ထောင်ကြီးကိုကြည်ချင်းအဖြစ်တဲ့ဒီဖျားသခင်ဘုံတော်ကိုဘယ်လောက်ထင်ရှားမယ်ဆိုတဲ့ဟာကိုတွေးကြည့်လိုက်ရင်ကိုယ့်ရဲ့အိမ်ထောင်ကြီးကိုဘယ်လိုကို use site မလဲဆိုတဲ့ဥစ္စာကိုတစ်ချက်စဉ်းစားကြည့်ရအောင်တဲ့ဖျားဘုံတော်ထင်ရှားဖို့ဘယ်လိုအိမ်ထောင်ကြီးအဖြစ်တရုပ်ပြရမလဲတရုပ်ဖွာမယ်ဆိုစဉ်းစားကြည့်ရအောင်တဲ့ If we go to Matthew 6:33, if we could skip down to that, Matthew. ရှင်မာသဲ6:33တစ်ချက်ကြည့်ရအောင်တဲ့ Can you change Matthew 6:33 on the screen please ကိုရန်လျံရှင်မာသဲ6:33 please Matthew 6:33 please Thank you But seek first his kingdom and his righteousness and all these things will be given to you ဆိုတော့ဖျားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာပါကျမ်းစာတွေအကုန်လုံးဖျားသခင်ကောင်းကြီးချပေးလိမ့်မယ်တဲ့အဲ့ paragraph မှာတွေ့နိုင်ပါတယ်တဲ့ So the question is, how could your focus of marriage change if you seek God first? ဆိုတော့ကျမတို့အိမ်ထောင်ကြီးကဘလို့တာယာလာမလဲဘလို့ပတ်သက်နိုင်မလဲဖျားသခင်ရဲ့ဒီနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ဆုံးထားကြည့်မယ်ဆိုရင်ဘလို့ဖြစ်လာမလဲတဲ့ And then we'll go to Romans 8:28, very famous verse. ယောမခန်းကြီး28 Can you change Koranian Roman 8:28 please Thank you Yeah Roman 8:28 and 29 Yeah. And we know that in all things God works for the good of those who love him who have been called according to his purpose ဆိုတော့ဖျားသခင်ကအကုန်လုံးပေါ့နော်ကောင်းမှုအတွက်ပဲအားလုံးအရာအားလုံးကဘုရားသခင်ကောင်းမှုဘုရားသခင်ကိုအားကိုးတဲ့လူတွေအတွက်ကောင်းမှုပဲဘုရားသခင်လုပ်တာဖြစ်တယ်တဲ့ So all things work together for good. ဘုရားသခင်ကအကောင်းဆုံးလုပ်ပေးတဲ့အကုန်လုံးအတွက် And God is forming us into the image of his son. သူ့ရဲ့သားတော်ရဲ့ပုံတော်နဲ့ထင်အောင်လုပ်ပေးနေတယ်တဲ့တရန်တူအောင် So when the struggles of marriage come along, ကျမတို့ရုန်းကန်ခက်ခဲတွေကိုရင်ဆိုင်ရတဲ့ခါမှာတဲ့အိမ်တော်ရေးမှာ should we be surprised မအံ့ဩပါနဲ့တဲ့ when things aren't going well in the marriage? ဟောကိုယ့်ရဲ့အိမ်တော်ရေးမှာပြဿနာတွေဖြစ်လာပြီဆိုရင်စိတ်မပြတ်ပါနဲ့တဲ့ Because you're both sinners. ဒီလိုနှစ်ယောက်စလုံးအားတဲ့တခါတည်းအပြစ်သားတွေပဲတဲ့ And you've decided to be together in one home. ဒီလိုနှစ်ယောက်ကပြစ်သားနှစ်ယောက်ကပေါင်းပြီးတအိမ်နဲ့နေတယ်ဆိုစဉ်းစားကြည့်ပါတဲ့ And then you have babies ကလေးတွေလည်းမွေးလာသေးတယ်အပြစ်သားလေးတွေလည်းမွေးလာသေးတယ် who are other sinners. သူတို့လည်းအပြစ်သားတွေပဲတဲ့မွေးကလေးကကလေးတွေလည်း So you have two sinners making more sinners trying to live life together. ဆိုတော့အပြစ်သားနှစ်ယောက်ကလည်းယူတယ်ကလေးတွေလည်းအပြစ်သားလေးတွေလည်းမွေးတယ်ဆိုတော့စဉ်းစားတာကြည့်တော့တဲ့ All with God's plan to take that family and year by year make them more like Jesus. အဲ့ဒီမိသားစုတွေကိုအကုန်လုံးဘုရားသခင်ကလက်တွဲခေါ်ပြီးတော့တစ်နှစ်နဲ့ဘုရားသခင်နဲ့ယေရှုနဲ့တူအောင်လို့သူကပုံသွင်းလာတာဖြစ်တယ်တဲ့ So he's chipping away သူကပုံထုနေတယ် and sanding, အချောတက်ပေးနေတယ်လက်သမားဆရာလိုမျိုး and sometimes it's hard. အရင်ခက်ခဲတယ်တဲ့ When I read this book, only 5-6 years ago I read this book, လူငယ်တဲ့9နှစ်6နှစ်ကအဲ့ဒီစာအုပ်ကိုသူဖတ်တာတဲ့ it changed my perspective about marriage. အဲ့ဒီမှာလေသူအိမ်ထောင်ရေးကိုစဉ်းစားတွေးကြည့်တဲ့အခါအမြင်ကဘုံကပြောင်းသွားတယ်တဲ့ I always thought the more time we spent together, the easier and the better it would get. သူကထင်တာတော့လင်မယားနှစ်ယောက်တူတူအချိန်ပေးအချိန်ဖြုံးတယ်ဆိုလို့ရှိရင်တူတူလုပ်တယ်ဆိုလို့ရှိရင်အိမ်ထောင်ရေးတာယာနေမှာပဲထင်တယ် But as we solved one problem or got through one set of troubles, ပြဿနာတစ်ခုကြုံတွေ့လာတဲ့အခါမှာ there would be another set. ပြီးသွားမယ်လို့မထင်နဲ့နောက်ပြဿနာတောင်းမှာစောင့်ကြည့်နေလာတော့မှာ And God used Linda in my life ဘုရားသခင်ကသူ့မိန်းမကိုအသုံးပြုပြီးတော့ to help shape me. သူ့ကိုပုံသွင်းတယ်ယေရှုနဲ့တူအောင် Sometimes to build me up, သူ့ကိုတခါတည်းဟိုရင့်ကျက်မှုရှိအောင်လုပ်ပေးတယ်
Sometimes to chip away something that didn't belong. တခါတလေကြာရင်သူ့ရှိမှာမလိုအပ်တဲ့အညစ်အကြေးကြီးတွေချွတ်ပေးတယ်တဲ့နော် Or to sand and grate away something in me. ဖူးထစ်နေတဲ့မကောင်းတဲ့အရာကိုတခါတည်းလက်သမားဆရာကြီးဟို sand paper နဲ့တိုက်တယ်လို့မျိုးပုတ်တိုက်ပေးတယ်တဲ့ချောတက်ပေးတယ် And it hurts. နားတယ်တဲ့အဲ့လိုမျိုးလှုပ်ခံရတဲ့ခါကြာရင်တဲ့ And sometimes together we would have trouble that for no reason. လင်မယားနှစ်ယောက်လည်းဘာမှမလုပ်ဖ ೇನೆ ထိုင်နေရနေပြဿနာလည်းကောင်းပေါ်ကြလာတာမျိုးလည်းရှိတယ်တဲ့ Trouble would come into our marriage. ငါတို့ရဲ့အိမ်ထောင်ရေးကိုလာတိုက်ခိုက်တာလည်းရှိတယ်တဲ့ And God would use that to shape us. အဲ့ပြဿနာကိုအသုံးပြုတော့ဘုရားသခင်ကသူတို့ကိုပုံသွင်းပေးနေတယ်တဲ့ Does that make sense? နားလည်ကြပါလားတဲ့ You understand? Yeah. How many of you have been married for more than 10 years? Anybody? ဆယ်နှစ်မကအိမ်ထောင်ပြုထားတဲ့လူတွေလက်ထောင်မှာအိမ်ထောင်သက်ဆယ်နှစ်ကျော်ပြီဆိုရင် Can you look back in your marriage and see a time when God used a trouble to grow you, make you stronger? တင်ဒီနှစ်ဆယ်နှစ်အိမ်ထောင်ရေးအတွင်းမှာဘုရားသခင်ကလင်မယားမှာကြားရောက်လာတဲ့ပြဿနာကိုအသုံးပြုပြီးတော့ဘုရားသခင်သူ့ကိုယဉ်ကျက်အောင်ပုံသွင်းပေးတဲ့အခြေအနေကြုံခဲ့ဘူးပါသလားတဲ့ Yes? No? Yes လား No လားတဲ့ Yes ဘုရားသခင်ပုံသွင်းခဲ့တာတွေရှိလားတဲ့ Anybody like to share about that? Cruise Anybody? ပြောလေ Yeah, he has a lot experience, but he said he will pass. He too much to share. Yeah, a lot. Yeah. But our expectations are the issue. ကျမတို့ကလိုချင်တာမျှော်လင့်ချက်တွေကဘာအရင်မြင့်တဲ့အာဟာကြတော့အဲ့ဒါပြဿနာဖြစ်နေတယ်တဲ့ We raised 4 children. သူတို့လင်မယားနှစ်ယောက်မှာကလေး၄ယောက်ရှိတယ် The first 2 were girls. ပထမနှစ်ယောက်က main ကလေး And I realized that their expectations were the biggest problem. They would meet a boy, there'd be a special event that happened, and they would expect it to be a wonderful night, and it always wasn't wonderful. And they expected, so they're very disappointed. Yeah. သူသမီးနှစ်ယောက်ဆိုလဲအဲ့လိုပဲတဲ့တခါတည်းအရန်ကိုမျှော်လင့်ချက်ကအမြင့်ကြီးထားတယ်ယောက်ျားလေးတစ်ယောက်နဲ့တွေ့ပြီဆိုလဲဟာမျှော်လင့်ချက်တွေကအရန်အကြီးတွေလုတ်ပလိုက်ပြီးရင်ပွဲတစ်ခုသွားမယ်ဆိုလဲအဲ့ပွဲမှာအရန်ပျော်မယ်ကောင်းမယ်မျှော်လင့်ချက်တွေတင်ပလိုက်ပြီးလဲပြီးတော့အဲ့လိုလဲဖြစ်မလားငိုပြီးတော့ပြန်လာတယ်တဲ့ And what I want to say to you today is that we as believers need to change our expectations of our spouses. ငါတို့တွေလည်းအဲ့လိုပဲတဲ့လင်မယားနှစ်ယောက်ကမျှော်လင့်ချက်တွေတစ်ယောက်နဲ့တစ်ယောက်ပေါ်မှာအရန်တင်တဲ့ဟာတွေကိုနည်းနည်းလျှော့ရမယ်တဲ့ They are sinners, we are sinners. တင်မိန်းမလည်းအပြစ်သားပဲတင်လည်းအပြစ်သားပဲနှစ်ယောက်စလုံးအတူတူနဲ့အနူနူကြီးပဲတဲ့ And we're going to fail and let each other down. တစ်ယောက်နဲ့တစ်ယောက်တနေ့မဟုတ်တနေ့မှာတော့ဝမ်းနဲ့အောင်လုံးမိမဲ့ဟာတွေရှိတယ်အချိန်ရှိတယ် And the world is evil and will bring problems. ကိုယ့်ရဲ့ဒီပတ်ပတ်လည်မှာလည်းအကောင်းမရှိတာထက်အဆိုးကများနေတယ်ဆိုတော့ပြဿနာတော့လာမှာပဲတဲ့သင်တို့လင်မယားထောင် On this paper down in question 7, မိကိုခုနှစ်ကိုကြည့်ရအောင်နဲ့စာရွက်ရှိတဲ့လူတွေခုနှစ်ကိုကြည့်ပါ there's a picture of 2 options when you're in marriage. ပုံနှစ်ပုံဥပမာပေးထားတယ် And when troubles come into your marriage, when there's problems, there's 2 responses. ပြဿနာကိုအိမ်အောင်ထိပြီဆိုလို့ရှိရင်ရှင်းပြနီးကဘယ်လိုပြန်လုပ်တယ်ဆိုတာနှစ်မျိုးရှိတယ်တဲ့ဘယ်လိုပြန်လဲ Option 1, the struggles and challenges surprise me when they come. They're an inconvenience, irritation, something I don't want, I don't deserve. တချို့ကကြတော့ပြဿနာဝင်လာပြီဆိုအရင်ဆုံးညီးထွားတယ်ဟာငါမမျှော်လင့်ထားဘူးဒီပြဿနာလာပြန်ပြီထိပြန်ပြီဆိုတော့စိတ်ပြတ်တယ်ဝမ်းနဲ့တယ်မလိုချင်ဘူးဒီပြဿနာကိုဆိုတော့လူတစ်ယောက်ကတော့အဆင်ချေပေးမယ် Or option 2, the struggles and challenges of marriage are a normal part of the journey. လူတဦးကတော့အဲ့လိုမတွေးဘူးဘာတွေးလဲဆိုတော့ပြဿနာဝင်လာဆိုတာဒါသဘာဝအတိုင်းပဲဒါမျှော်လင့်ထားတယ်ဒီတိုင်းဖြစ်မယ်ဆိုတာသိတယ် I know these things will refine my soul, make me stronger, prepare me to be the person God wants me to be. ပြဿနာတွေကငါတို့ဖြစ်လာတယ်ဆိုရင်ဘုရားသခင်ကပြင်ဆင်ပေးတာယဉ်ကျက်ဖို့ယေရှုခရစ်နဲ့တန်တော်ပို့တူလာဖို့အတွက်ပြင်ဆင်ပေးတယ်ဆိုပြီးတော့ကိုကကျင့်နဲ့စွာနဲ့ပြဿနာကိုရင်ဆိုင်ရမယ်တဲ့ If we have the right attitude and the right expectation, trials can strengthen our marriage. ကိုကဒီပြဿနာဝင်လာပြီဆိုရင်အမြင်ကဘယ်လိုကြည့်လဲဆိုတဲ့ဥစ္စာဒီပြဿနာကိုရောက်တဲ့အခါမှာကိုယ်ရှင်းကျင့်ချက်ပြီးတော့ကြီးထွားစေတဲ့ဟာကိုအကျိုးပြုနိုင်တယ်တဲ့ I watch Tita and Brock go through the worst thing a home can go through.
သူမျက်စိနဲ့တွေ့တယ်ပေါ့နော်ကျမနဲ့ကျမယောက်ျားနဲ့အခက်အခဲဆုံးပြဿနာတစ်ခုကိုရှင်းတာသူတွေ့တယ်တဲ့ And I saw them pull together and get closer to God. ကျမတို့လင်မယားပြဿနာဖြစ်တဲ့ခါမှာလင်မယားနှစ်ယောက်တယောက်နဲ့တယောက်လက်တွဲပြီးတော့ဒီပြဿနာကိုပြုံရင်ဆိုင်တယ်ဖခင်သခင်နဲ့အတူရင်ဆိုင်တယ် Many families that go through that are broken apart forever. အဲ့လိုမျိုးကျမတို့လင်မယားနှစ်ယောက်ခလေးဆုံးသွားတယ်ပေါ့နော်ခလေးဆုံးသွားတဲ့အချိန်တွေကြောင့်တချို့လင်မယားတွေကွဲသွားတယ်အများကြီးတွေ့တယ်တဲ့သူ There's divorce and marriage is over. လက်ထပ်တဲ့ဟာတွေပါတယ်မေးလိုက်တော့လင်မယားတယောက်နဲ့တယောက်အပြစ်တင်ပြီးကွဲသွားကြတယ်တဲ့ခလေးဆုံးတာနဲ့အများကြီးပဲတဲ့ Life is hard, it's not fair. မလွယ်ဘူးတဲ့ဒီလူဘဝဆိုတာခက်ခဲပါတယ်တဲ့နော် But God invented marriage. ဖခင်သခင်ကဒီအိမ်ထောင်ရေးဆိုတဲ့ဥစ္စာလဲသူပဲဖန်ဆင်းထားတာ Burma did not invent marriage. ဗမာပြည်ကဒီထောင်ထားတာမဟုတ်ဘူးတဲ့ New York State did not invent marriage. နယူးယောက်ကလည်းဒီအိမ်ထောင်ရေးကိုဖန်ဆင်းပေးတာမဟုတ်ဘူး The Hindus or Buddhists or Muslims didn't invent marriage. ဟိန္ဒူတွေရောဒီဗုဒ္ဓဘာသာတွေရောသူတို့ကအိမ်ထောင်ရေးကိုသူတို့ကတိဆောက်ပေးထားတာမဟုတ်ဘူး God created marriage. ဖခင်သခင်ကအိမ်ထောင်ရေးကိုတိဆောက်ပေးတာဖြစ်တယ် He created man and woman, ဖခင်ယောက်ျားမိန်းမကိုဖန်ဆင်းထားတာဖြစ်တယ် very different, မတူဘူးတယောက်နဲ့တယောက်လဲတဘာဝချင်း very different attitudes, စိတ်တက်လည်းမတူဘူး different jobs to do in the home. အိမ်မှာလည်းမိန်းမလောက်ရမယ့်တာဝန်ယောက်ျားလောက်ရမယ့်တာဝန်မတူဘူး But then God gave them an attraction so they would want to be with each other. ကျေးဇူးတော်ချီးမွမ်းရမယ်ဖခင်သခင်တယောက်နဲ့တယောက် attraction လေးပေးထားတဲ့အတွက်တယောက်တခါလဲဆက်လို့ရတယ်တဲ့ What a plan, right? ဖခင်သခင်က plan ကောင်းတယ်နော် Right from the beginning, you knew there was going to be a fight. Right away, the woman made him eat the apple. Right away, there was a problem. စထွင်ကြတဲ့အာဒနဲ့ဤနေတာဟိုပန်းပြီးစားတဲ့ပြဿနာစထားတာတဲ့ And right after that, two brothers killed each other. One brother killed the other brother right after that. အဲ့ဒါပြီးတာနဲ့လည်းပြဿနာနောက်ခုထပ်လာတယ်တာအကြီးကောင်နဲ့အငယ်ကောင်နဲ့ပြဿနာဖြစ်ပြီးတော့တယောက်ကအကိုညီကိုတပ်လိုက်တယ် And there were problems in marriage and family throughout the Bible, throughout history. ကျမ်းစာမှာလည်းဖတ်ကြည့်ပါတဲ့ဒီအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့ဘာတွေရောအများကြီးပြဿနာတွေဇက်တိုက်ဖြစ်တယ်တဲ့ So it's about our expectations and our attitude. အဓိကကတော့ကျမတို့ဖြောင်းလင်းချက်ကိုဘယ်လိုမြင့်ထားလဲနောက်ဘယ်လိုနည်းနဲ့ရင်ဆိုင်မယ်ဆိုတဲ့ဟာရှုမြင်ကိုရှုတောင်းပြောင်းကြည့်တတ်ရမယ်တဲ့ Now on the back of the paper, we turn it over. စာရွက်နောက်ကိုလှမ်းကြည့်လိုက်ပါ We're going to talk more about how you treat your husband or your wife. ကိုယ့်ရဲ့လင်မယားကိုတယောက်နဲ့တယောက်ဘယ်လိုဆက်ဆံရမယ်ဆိုတာသင်ပေးပါမယ် And the writer of this book asked this question. စာရေးသူကဘယ်လိုမေးလဲဆိုတော့ And I'll ask this from the men, okay, from the men. How would we act if we believed Jesus was our father-in-law? ယောက်ျားတွေကိုမေးမယ်တဲ့ယေရှုခရစ်တော်ကတင်းရဲ့ရောက်ခမဆိုတင်ဘလို့တင်မိန်မဘလို့ဆက်ဆံမလဲတဲ့နော်ယေရှုခရစ်ကတင်းရဲ့ရောက်ခမဖြစ်မယ်ဆိုဘလို့ဆက်ဆံမလဲတဲ့ We are all children of God, right? ငါတို့ကဖခင်သခင်ရဲ့သားသမီးတွေဖြစ်တယ်နော် So women, how would you act if you believed this was God's child that you were married to? အမျိုးသမီးတွေလည်းစဉ်းစားကြည့်ပါတဲ့တင်းရဲ့ရောက်ခမကြီးကယေရှုခရစ်တော်အဲ့မှာကိုယ့်အိမ်ရှိခါမှာထိုင်နေတယ်ဆိုတင်ဘလို့ဖြစ်ဘလို့ဆက်ဆံမလဲကိုယောက်ျားကိုတဲ့ And he was watching you and how you treated his son or daughter. तू ကကြည့်နေတယ်နော်တဲ့ရောက်ခမငါ့ရဲ့သားကိုနင်ရိုင်းလားကောင်းကောင်းမွန်မွန်ဆက်ဆံလားကောင်းကောင်းချက်ပြုတ်ကြွေးလားကြည့်နေဆိုရင်ဘယ်လိုဆက်ဆံမလဲတဲ့ So if that was us, right? And if being a father, and I think about I have 3 son-in-laws, and I watch how they treat my daughters. သူ့မှာလည်းသမီးတွေရှိတယ်တဲ့ဆိုတော့သူ့သမီးတွေယူထားတဲ့ယောက်ျားတွေကသူ့တမက်တွေကပေါ့နော်သူ့သမီးတွေကိုဘယ်လိုရင်ကျေးကျေးဆက်ဆံလားရိုင်းဆိုင်ဆက်ဆံလားဆိုတော့ဖအေးအနေနဲ့ကြည့်တဲ့အခါမှာသူလည်းခံစားရတယ်နော် And I watch how my daughter-in-law treats my son, one son. သူ့ရဲ့ချွေးမကလည်းသူ့ရဲ့သားတစ်ယောက်ကိုဘယ်လိုဆက်ဆံလဲဆိုတဲ့ဥစ္စာသူကြည့်နေတယ်တဲ့နော် And I'm not happy if they don't treat them well. သူတို့ကကောင်းကောင်းမွန်မွန်မဆက်ဆံမှုဆိုရင်ဖေးဖြစ်တဲ့လူကစိတ်မကောင်းဖြစ်တယ်တဲ့နော် Now, most of us treat our husband or wife how they treat us, right? လင်မယားနှစ်ယောက်ကကိုယ့်ယောက်ျားကိုဘယ်လိုဆက်ဆံလဲမိန်းမကိုဘယ်လိုဆက်ဆံလဲဆိုတာတယောက်နဲ့တယောက်ဆက်ဆံတဲ့အပေါ်မှာအပြန်အလှန်ရိုင်းရင်လည်းရိုင်းတယ်ကောင်းရင်လည်းကောင်းတယ်ပေါ့နော်အဲ့လိုရှိတယ်တဲ့ So ladies, if your husband is supposed to do the laundry and he does that like he's supposed to be, then you make him a nice dinner, right?
တယောက်ျားအတင်းကိုကူပြီးတော့အဝတ်တွေပါတွေကူလျှော်ပေးရဲဆိုရင်မိန်းမကလည်းဟေးယောက်ျားဟေးစားနော်ဟင်းကောင်းကောင်းလေးဆိုပြီးပြုံးပြုံးလေးလာချက်ပေးမယ်တဲ့ And then men, if your wife cooks at home and she makes a nice meal for you and has it all ready when you get home, then you go out and clean up the yard, right? ယောက်ျားကလည်းအပြင်ကနေပြန်လာတယ်ဆိုမိန်းမဟာမှုေးနေတဲ့ဟင်းလေးချက်ထားပေးတယ်ဆိုရင် तू ကလည်းကျေနပ်ပြီးတော့ကောင်းကောင်းစားပြီးတော့နောက်ဖက်မှာသွားပြီးချက်နေပါလေသွားကူပြီးတော့ရှင်းပေးတယ်တဲ့ It's like a business deal. You do it for me and I'll do it for you. ကျမတို့ရုံးမှလို့ပဲနင်းတစ်ခုရောင်းရင်ငါတစ်ခုဝယ်မယ်နင်ငါ့ကိုဒါလုပ်ပေးငါနင်းကိုဒါလုပ်ပေးမယ် Is that how we do it? အဲ့လိုသဘောလားတဲ့အိမ်တော်ရေးဆိုတာအပေးအယူနဲ့ဟို business စီးပွားရေးဆန်ဆန်လုပ်နေကြလား In America, all marriages are equal partnership. အမေရိကမှာတော့အကုန်လုံးညီတူညီမျှဆိုပြီးတော့သူတို့ကဟိုအိမ်ထောင်ရေးကိုဆက်ဆံနဲ့တတ်မှတ်တယ် I was brought up more like a culture like yours. သူကတော့ကျမတို့ဗမာလိုမျိုးဟိုဓလေ့အရသူကြီးပြင်းလာတယ် When I can remember, my grandfather was the king of the house. သူ့ရဲ့အဖိုးဖြစ်သူကအိမ်မှာတခါတည်းဦးစီးမဦးချုပ်ပဲဦးစီးခေါင်းချုပ်ပဲ Everybody would wait on my grandfather. သူ့အဖိုးပဲဖူးမှုတ်ထားတယ်ကြောက်ကြတယ်ဗောနော် And then I grew up and I watched my father. My mother would wait on my father and take care of him. သူ့အဖေနဲ့အမေကသူ့ရဲ့အဖိုးဖူးမှုတ်ပြီးတော့ကောင်းကောင်းယူဆိုင်တယ်ဆိုတာသူကြည့်ထားတယ် And then I got married. I tried to teach Linda to do the same thing. သူကသူ့မိန်းမနဲ့အိမ်တောင်ကြလဲကြောက်သူ့မိန်းမကိုလည်းသူကအတင်းမဲ့သူ့ဟိုဖခင်ဘက်ကအတိုင်းအတင်းလုတ်ခိုင်းတယ်သူ့မိန်းမကို She didn't come from the same culture I did. သူ့မိန်းမအတိတ်သဘောမတွေ့ဘူးတဲ့သူ့မိန်းမအဲ့လိုကြီးပြင်းလာတာမဟုတ်ဘူးဆိုတော့မကြည့်ဘူးပေါ့နော် Her mother didn't wait on her father like that. သူ့အိမ်မှာဒါမျိုးမရှိဘူးသူ့အမေကဖေဟိုဦးစားပေးတယ်ဗါနားမလဲလာဘိုးဘေးသွား So the first few years were kind of hard. အိမ်ထောင်ကြကစားတော်တော်ခက်ခဲတယ်တဲ့ဇယိုက်မတူဘူးပေါ့နော်နှစ်ယောက် I tried to retrain her to take care of me. သူကသူ့မိန်းမကိုကောင်းကောင်းတော့ပြန်ပြီးတော့တင်ပေးမှာပေါ့ဒီလိုမျိုးလုပ်ရမယ်ပေါ့ယောက်ျားကိုဦးစားဘယ်လိုပေးရမယ်ဆိုတာတင်မှုအတင်းလုပ်တယ်တဲ့ It didn't work too good. အစင်မပြေဘူးတဲ့ပြဿနာအကြီးကျယ်တက်ဟောတဲ့ But marriages in the United States are all about being equal. အမေရိကမှာဒီလိုမဟုတ်ဘူးယောက်ျားနဲ့မိန်းမနဲ့ညီတူညီမျှဆိုပြီးတော့ဟိုမာနထားတယ် Two people working have jobs. နင်လည်းလှုပ်ငါလည်းလှုပ် I have my money, you have your money. နင်လည်းငွေရှာနိုင်တယ်ငါလည်းငွေရှာနိုင်တယ်ဘာလို့ယူဆရမလဲ You have your job, I have my job. ငါလုံးငါသွားနင်လုံးနင်သွားဘာလို့ယူဆရမလဲဆိုတော့ They make rules and regulations so everything's equal. တယောက်နဲ့တယောက်ကဖျက်ဖျက်တက်တာပဲဆိုတော့မှန်တက်ကြတယ်တဲ့ But that's not what Jesus teaches us. ဘုရားသခင်ကဒါမျိုးမာနမကြိုက်ပါဘူးတဲ့နော် We should put their needs, our spouse's needs, ahead of our own needs. ငါတို့လင်မယားတစ်ယောက်ကမိန်းမကလည်းယောက်ျားကိုဦးစားပေးရမယ်ယောက်ျားကလည်းမိန်းမကိုဦးစားပေးရမယ်ဒါမျိုးကိုကြိုက်တယ်တဲ့ယေရှုခရစ်က God's model is that we serve one another. ဘုရားသခင်ကတယောက်နဲ့တယောက်ကိုတခါတည်းဟိုအစီခံရမှာကိုလိုချင်တယ်နော်ချစ်တာကိုကြိုက်တယ် If we each wait to see how the other person treats us, right, then it's just it's like a deal, right? It's like a business. ကိုကအဲ့လိုမျိုးမလုပ်ဖ ೇನೆ तू ငါပေါ်မှာကောင်းငါပြန်ကောင်းလိုက်မယ်ငါပေါ်မှာရိုင်းရင်ငါလည်းရိုင်းမယ်ဆိုတော့ဟို business လိုမျိုးစီးပွားရေးဆန်ဆန်အိမ်ထောင်ရေးမှာလုပ်တယ်ဆိုအိမ်ထောင်ရေးပျော်စရာမကောင်းတော့ဘူးတဲ့ If two believers are trying to put the needs of the other person ahead of their own, it's a beautiful thing. ယုံကြည်သူဖြစ်လာတဲ့ခါမှာတယောက်နဲ့တယောက်အစီခံကြတယ်ချစ်ကြတယ်ဆိုလို့ရှိရင်အိမ်ထောင်ရေးအရန်အပါရပျော်စရာအရန်ကောင်းတယ်တဲ့နော် If the baby is crying in the middle of the night and you say, I'll get up, no, I'll get up, and you try to serve the others and you keep doing that, it makes a beautiful home. ကလေးငိုတဲ့အခါမှာယောက်ျားလည်းမိန်းမရဲ့နင်နားပါငါသွားကြည့်လိုက်မယ်မိန်းမလည်းယောက်ျားရဲ့နင်နားပါငါသွားကြည့်လိုက်မယ်ဆိုတယောက်ဘလောက်ပျော်ဖို့ကောင်းတယ်တယောက်နဲ့တယောက်ဦးစားပေးတယ်ဂရုစိုက်ကြတယ်ကျင်နာတယ် Once we start keeping score, keeping track, it doesn't work. တယောက်နဲ့တယောက်ကြည့်ပြီးတော့နင်ငါယောက်ျားဒါလှုပ်လားလှုပ်တယ်မလှုပ်ဘူးငါမိန်းမဒါလှုပ်လားမလှုပ်ဘူးဆိုတယောက်နဲ့တယောက်အမှတ်ပေးပြီးတော့ပြိုင်မှာဖြစ်လဲပြိုင်ပွဲဖြစ်ပြီးတော့အိမ်တော်ကြီးမကောင်းဘူးမตายရဘူးတဲ့ So there's a little chart on the bottom here. စာရွက်ထဲမှာဒီလိုအကွက်လေးရှိတယ်ပေးထားပါတယ် And the first column says, what if the mate was self-centered, all about me, right? And this go ahead, the first column. ပထမဆုံးစာရွက်ကပါလဲဆိုတော့ကိုကမိန်းမဖြစ်စေယောက်ျားဖြစ်စေအရင်တကိုယ်ကောင်းဆန်တဲ့လူဆိုဘယ်လိုလုပ်မလဲတဲ့ But there's another type of marriage, especially with young couples, where the mate, we're spouse-centered. And I want to do everything for my wife, right? And I want to do everything to make her happy. If I can't afford it, I'm going to buy whatever, but I want her happy. It's called a spouse-centered marriage. တ
တချို့ကကြတော့ကိုမိန်းမကိုအရန်မျက်နှာလှုပ်ချင်တော့ငါပတ်စံရှိမရှိရအောင်အကုန်လုံးလှုပ်ပေးမယ်ဆိုပြီးတော့တယောက်ကြတော့အသေးအတန်အဲ့လိုမျိုးလှုပ်တဲ့ဟာလည်းရှိတယ်တဲ့ The way I was brought up wasn't really right. သူကြီးထွားတော့ငါလည်းအဲ့လိုမျိုးကောင်းမသိခဲ့ဘူးတဲ့ My grandmother waited on my grandfather like a slave sometimes. သူ့ရဲ့အဖွာတဲ့သူ့အဖိုးပေါ်မှာဂယုစိုက်တဲ့ဥစ္စာတာလွန်ပြီးတော့အစေခံကြုံလိုမျိုးအရန်ဖြစ်သွားတယ်တစ်ဖက်သက်ဖြစ်သွားတယ် And my father was like a king of the house, not the husband. သူ့အဖေကလည်းတခါတည်းဘယင်ကြီးလိုမျိုးပဲအုပ်ချုပ်ပြီးတော့ကျင်နာမှုတိတ်မပြဘူးပေါ့နော်မာနကြီးတဲ့တဘောဖြစ်သွားတယ် And that's not a biblical marriage. အဲ့ဒါလည်းဒီကျမ်းစာအရမကောင်းတဲ့ဟာမဟုတ်ဘူးကောင်းတဲ့ဟာမဟုတ်ဘူးတဲ့ And in the last column is a God-centered, if a mate is God-centered. နောက်ဆုံးတစ်ခုကကြတော့တဲ့ဘုရားသခင်ကိုအလယ်မှာထားပြီးတော့နံပါတ်1ထားတဲ့အိမ်ထောင်ရေးဖြစ်တယ်တဲ့ So the first question is money. How would you handle finances ပထမဥစ္စာငွေရေးကြေးဘယ်လိုကိုင်မလဲ if you are self-centered and you handle finances? You're going to spend all the money on yourself, what you like. You want to go to a football game, you want to buy a new car. It's all about you, right? That's the first column. ပထမဆုံး column မှာကြတော့ဘာတွေ့မလဲဆိုတော့တကိုယ်ကောင်းဆန်တဲ့အိမ်ထောင်ရှင်ကကြဘာလုပ်မလဲဆိုတော့ပတ်စံရတဲ့ခါကျရင်သူ့အတွက်ကိုပဲသူသုံးမယ်မိန်းမအတွက်ဝေလာဝေးသူလိုချင်တဲ့ကားတွေပစ္စည်းတွေအကုန်ဝယ်မယ်ဆိုတော့တကိုယ်ကောင်းဆန်တဲ့မိန်းမဆိုလဲမိန်းမငွေကြီးပဲကိုင်မယ်ယောက်ျားမပေးဘူးအဲ့လိုမျိုးရှိတယ် In a spouse-centered marriage, I'm going to buy everything for you, whether I can afford it or not. Credit cards, I'll buy for you. I'll take you out to dinner. I'll do everything for you, even though I don't have the money, because I just want you to be happy. နောက်တစ်ခုကကြတော့အစွမ်းကုန်မိန်းမမျက်နှာရချင်တဲ့အတွက်နော်ဒါမှမဟုတ်ယောက်ျားမျက်နှာရချင်တဲ့နင်းအတွက်ပတ်စံမရှိလဲ credit card အကျွေးတွေသုံးပြီးတော့ဝယ်ပါပစ္စည်းတွေယူနင်းပြောရင်ပြီးတာပဲဆိုပြီးတော့အတင်းလုပ်တဲ့တစ်ဖက်ဆွန်းရောက်တဲ့အိမ်ထောင်လည်းရှိတယ် In a God-centered marriage, right, we both care about what God wants us to do. ဘုရားသခင်ကတိဆောက်တဲ့အိမ်တော်ဆိုရင်ဘုရားသခင်ဗဟိုပြုတဲ့အိမ်တော်ဆိုရင်ဘုရားသခင်ကဒီပတ်စံငါတို့အတွက်ဘယ်လိုသုံးပြုစေခြင်းလဲဆိုတာကိုတိုင်ပင်ပြီးတော့မှဘုရားရဲ့မျက်နှာကြည့်ပြီးသုံးပြုမယ်ပတ်စံကိုတဲ့နော် The Bible says, "Seek ye first the kingdom of God, and all these things will be added unto you." ကျမ်းစာဘာပြောလဲခုနရှင်မသဲမှာပြောသွားတယ်နော်ဘုရားသခင်ဖြောင့်မတ်ခြင်းတဲ့နိုင်ငံတော်အရင်ရှာအရာအလုံးဘုရားသခင်တင်ပေးမယ်ဂရုပေး We'll do one more. The last one is, how is the free time used? Well, when you have time off, if you're self-centered, you're always going to do what you want to do. If you want to watch television and you want to watch a football game, if I'm self-centered, that's what I'm going to do. နောက်ပြီးတော့တကိုယ်ကောင်းဆန်တဲ့အိမ်ထောင်မှာဆိုလို့ရှိရင်အချိန်ပိုရှိတယ်ဆိုအဲ့အချိန်ကိုဘယ်လိုသုံးမလဲတဲ့ဆိုတော့တကိုယ်ကောင်းဆန်တဲ့ယောက်ျားဆိုလဲသူကဘောလုံးပွဲ football เนาะဘောလုံးပွဲပဲကြည့်မယ် TV ပဲကြည့်မယ်တခြားဟာတွေမိန်းမလှုပ်စေချင်တာကလေးလှုပ်စေချင်တာစိတ်မဝင်စားဘူးအဲ့လိုအိမ်ထောင်ဖြစ်မယ်မိန်းမဆိုလဲအဲ့လိုပဲသူလှုပ်ချင်တာပဲသူလုပ်မယ်ယောက်ျားစိတ်မဝင်စားဘူး If I'm spouse-centered and she always wants to go to the mall, okay, I'll do that, but inside I won't like it, but I'll do it for her over and over again. I'll take her where she wants to go. နောက်တစ်ခုကကြတော့တစ်ဖက်ဆုံးရောက်တဲ့အိမ်သားကကြတော့ငါလှုပ်ချင်ချင်မလှုပ်ချင်ချင်ငါမိန်းမမောမှာပဲ shopping တွေပဲသွားချင်တယ်ဆိုရင်တော့အောက်အီးပြီးတော့မိန်းမတွေပဲသွားရတယ်မိန်းမရေး shopping တွေပဲလုပ်ကြတာပေါ့ဆိုပြီးတော့အဲ့လိုမျိုးတစ်ဖက်ဆုံးရောက်တဲ့အိမ်ထောင်မျိုးလည်းရှိတယ်တဲ့ If our marriage is God-centered, then we're going to seek again what's God's wish or His vision or His want or desire for our time. What would God want us to do with our time? ဘုရားသခင်ကိုနံပါတ်1ထားတဲ့အိမ်တော်ဆိုရင်တော့ဘုရားသခင်ကငါတို့ဒီပို့နေတဲ့အချိန်ကိုဘုရားတို့အခင်အတွက်အကျိုးရှိအောင်ဘာသုံးရမလဲဆိုတော့တိုင်ပင်ပြီးတော့ဘုရားလိုတော့ရအချိန်ကိုလည်းအသုံးပြုမဲ့အိမ်ထောင်ဖြစ်သွားမယ်တဲ့ The hardest one is how do we talk to our wives or husbands? How do we communicate? မိန်းမနဲ့ယောက်ျားဘယ်လိုဆက်သွယ်ရမလဲဆိုတဲ့ဥစ္စာလည်းအရေးကြီးသေးတယ်တဲ့ And I'll speak to the men mostly because I understand that. You know, as a man, when we're self-centered, we talk down to our wife like we own her, like she's our possession. ယောက်ျားတွေကတဲ့တခါတည်းမိန်းမတွေကိုပေါ့နော်ကိုယ့်ရဲ့ကြုံလိုမျိုးကိုပိုင်တဲ့ပစ္စည်းလိုမျိုးတခါတည်းပေါ့ဖိနှိပ်ပြီးတော့ပြောမဲ့ဟာရှိတယ်တဲ့ And that's how I was brought up. အဲ့လိုမျိုးသူ့ရဲ့အဖေကအဲ့လိုသူ့အမေကိုအဲ့လိုမျိုးနှိမ်ပြီးတော့ပြောခဲ့တာအုပ်ချုပ်ခဲ့တာရှိတယ်တဲ့ But I've seen other men who they're so in love with their wives, they're afraid to say anything. It's always, yes, dear,
Yes, dear. Yes, dear. သူ့ရဲ့ဆိုးရောက်တဲ့တချို့တငယ်ချင်းတွေကကြတော့သူ့မိန်းမရဲ့အနောက်ကိုပဲတခါတည်းဟိုကအထုံးမှပြီးတော့လိုက်နေတဲ့သဘောမျိုးပေါ့မိန်းမကျင်းတဲ့မိန်းမသဘောပေါ့တော့အဲ့လိုမျိုးပဲလုပ်နေတာရှိတယ်တဲ့နော် But in a God-centered marriage, okay, we're really equals. We're brother and sister, really. We're both children of God, and I'm talking to God's daughter. I'm talking to my sister in Christ, and Jesus is watching. It's very different. ဖခင်တခင်ကိုနံပါတ်1ထားတဲ့အိမ်တော်ကြီးကြတော့ဖခင်မျက်နှာကိုကြည့်တယ်ငါဖခင်ရဲ့သမီးနဲ့စကားပြောနေတာရိုင်းရိုင်းဆိုင်ဆိုင်ဆက်ဆံလို့မရဘူးဖခင်ရဲ့သားနဲ့စကားပြောနေတာငါရိုင်းရိုင်းဆိုင်ဆိုင်ဆက်ဆံရင်ဖခင်ကငါ့ကိုကြည့်နေဆိုပြီးတော့ကြောက်ပြီးတော့ချစ်တဲ့စိတ်ကြောက်တဲ့စိတ်နဲ့ကောင်းကောင်းအိမ်ထောင်ရေးမှာဆက်ဆံမယ်တယောက်နဲ့တယောက်တဲ့ When I hurt my wife, I'm hurting Jesus Christ. တင်ကတည့်ရဲ့မိန်းမကိုနှိပ်စက်ပြီးတော့နားကျင်စေတယ်ဆိုရင်ဘသူအသေးကိုခွဲနေတာလဲဖခင်တခင်နော်အသေးကိုခွဲတာဖခင်သမီးဖြစ်တယ်ဖခင်သမီးကိုနှိပ်စက်နေတာတင်က My sister in the Lord. နောက်ပြီးတော့ဖခင်တခင်ရဲ့ခရစ်ရဲ့မောင်နှမတွေလည်းဖြစ်တယ်ဖခင်သားသမီးလည်းဖြစ်တယ်ကျမတို့လင်မယားဆိုပေမဲ့ Does that make sense? သဘောတူလားတဲ့နားလည်လားတဲ့သူပြောတာ။ Yeah. So understand. Let's review then. The first thing is, what if God gave us a marriage to make us more like Him, to make us holy, not happy? So ခြုံငုံပြီးတော့အချင်းပြန်ခြုံရမယ်ဆိုရင်ဖခင်တခင်ကအိမ်ထောင်ရေးကိုပေးတာပျော်ယုံတတ်မဟုတ်ဘူး။တန့်ရှင်းဖို့အတွက်ဖခင်တခင်ကအိမ်ထောင်ပေးတာ So if you're not happy in your marriage today, maybe it's your expectations of that marriage. Maybe it's not your wife. Maybe you're expecting the wrong thing out of the time you spend together. And တင်တော့ရတဲ့ဟိုအိမ်ထောင်ရေးမှာမပျော်ဘူးဆိုလို့ရှိရင်ဘာလို့မပျော်တာလဲဆိုတော့စဉ်းစားရမယ်။တင်ကတည့်ရဲ့ယောက်ျားနဲ့မိန်းမနဲ့ဟိုပါဘောနော်ကိုယောက်ျားရှိမှမျောလင်းချက်တွေအများကြီးအမြင့်ကြီးမြင့်ထားတယ်ပြီးတော့ဖြစ်မလာတော့ခါတဲ့စိတ်တွေတူတယ်အဲ့လိုမျိုးဖြစ်နိုင်တယ် We should be expecting that God's going to use our home to shape us, to make us more like Him. ကျမတို့ကအိမ်ထောင်ရေးမှာဖခင်သခင်ကကျမတို့တွေအသုံးပြုပြီးတော့ယေရှုခရစ်နဲ့ပို့တူလာအောင်ပုံဖော်မယ်ဆိုတဲ့ဥစ္စာကိုအဲ့ဒီစိတ်ဓာတ်မျိုးထားရမယ်တဲ့ And in shaping you, much of that is problems. God uses problems in your life to shape you. အိမ်ထောင်ရေးမှာပြဿနာတွေဝင်တာစိတ်ပြတ်စရာမရှိဘူးတဲ့အိမ်ထောင်ရေးမှာပြဿနာတွေရောက်တယ်ဆိုတော့ဖခင်သခင်ကသူ့ကိုပုံသွင်းခြင်းလို့ပြဿနာခေါ်လာပေးတာတဲ့စိတ်မပြတ်နဲ့ And God uses your wife, your spouse, to shape you too. တင်းရဲ့မိန်းမကိုလည်းအသုံးပြုပြီးတော့တင်းကိုပုံဖော်ပြီးတော့ပုံသွင်းပေးတာလည်းဖြစ်နိုင်တယ်တဲ့ My wife is very respectful of me. သူ့မိန်းမသူ့အပေါ်မှာအရင်လေးလေးဆဆကောင်းကောင်းမွန်မွန်ဆက်ဆံတယ် Sometimes I talk too much. သူတခါလေအရင်လေးရှိတယ်တဲ့မပြီးတော့ဘူးပြောနေတာ I can be too tough, တခါလေကြမ်းကြမ်းတန်းတန်းပေါ့နော်ဖြစ်စီ angry and loud. ရိုင်းနာမျိုးပြောဖြစ်နိုင်တဲ့စကားကြဲတယ် And if we're at a table, she grabs me here and she squeezes as hard as she can. အဲ့ဒါဆိုလို့ရှိရင် तू ကထမင်းစားပွဲမှာအဲ့လိုမျိုး तू နည်းနည်းရိုင်းလာပြီးကြမ်းလာပြီးဆို तू ရဲ့ခြေထောက်ကိုဒီလိုကင်ပြီးတော့လှုပ်လိုက်တယ်တဲ့ And then if she doesn't like what I say someplace, when we get in the car, she lets me have it bad. तू ကတခါလူတွေရှေ့မှာပေါ့နော်မပြောဘူးဒါပေမဲ့လူတွေရှေ့မှာ तू ကတခြားစကားမကြိုက်တဲ့ဟာပြောမိပြီဆိုလို့ရှိရင်ကားပေါ်ရောက်လို့ရှိရင်တော့ပြဿနာရှာပြီး तू မိန်းမကားပေါ်မှာကောင်းကောင်းသူ့ကိုပြောရမယ်တဲ့နင်ဒီလိုလှုပ်ရသလားဆိုတာ I can tell if I said too much. तू သိတယ်တဲ့ तू နည်းနည်းပြောတာတွေများပြီဆို तू မိန်းမမျက်နှာကြီးလိုက်တာနဲ့ तू သိပြီ I know when I'm in trouble. तू ပြဿနာတက်တော့မယ်ကားပေါ်ရောက်ရင်နှိပ်ခံတော့မယ်ဆို तू သိတယ်တဲ့ And at my age, not many people tell me what to do. तू အသက်တလောက်ကြီးလာပြီဆိုရင်တခြားလူတွေသူ့ကိုဘာလုပ်ရမလဲဆိုမပြောဘူးတဲ့ But my wife can make me shut up. तू မိန်းမပြောနေရတော့နင်ပြောတာများပြီဆိုတဲ့ဟာလုံနိုင်တယ်တဲ့ तू မိန်းမ She scares me sometimes. तू မိန်းမ तू တခါတည်း तू ကြောက်တယ်တဲ့ तू မိန်းမ तू God uses her ဖခင်သခင်သူ့ကိုအသုံးပြုတယ် to straighten me out, to fix me. ဖခင်သခင်သူ့ကိုအသုံးပြုပြီးတော့ तू လေရှင်းတာတွေပြောတာတွေကိုရက်စေတယ်တဲ့ So if you're not happy in your marriage, what did you expect when you got married? Maybe you expected the wrong thing. နင်အိမ်တော်ရေးမတာယာဘူးဆိုပြန်စဉ်းစားပါတဲ့နင်ဘာမျှော်လင့်ချက်နဲ့နင်ဒီဇနီးကိုယူလဲယောက်ျားကိုယူလဲတဲ့ What if God gave you your spouse to make you holy, not happy? ဒီစဉ်းစားကြည့်တဲ့ဘုရားသခင်ကတင်မိန်းမကိုပေးတယ်ဆိုတာပျော်ဖို့မဟုတ်ဘူးတန့်ရှင်းဖို့အတွက်ဘုရားသားရဲ့ပုံတော်နဲ့တူအောင်ထွင်းဖို့အတွက်ပေးတာဆိုဘယ်လိုနေမလဲတဲ့ In our culture in Disney, there are many fairy tales. ကျမတို့ဒီအမေရိကမှာဆိုလို့ရှိရင်ပုံမြင်တွေကအများကြီးပဲရုပ်ရှင်ကြည့်လို့ရှိရင်မပြီးတော့ဘူးပုံမြင်တွေအများကြီး There's a prince or a princess. ဘုရင်နဲ့ဘုရင်သားနဲ့ဘုရင်သမီးနဲ့ And then there's a witch or somebody who comes in and messes everything up.
အဲ့ဒီမှာနေစုံနေပါလေလာပြီးတော့ပြဿနာလာရှာတာရှိတယ် But at the end of the movie, they say everybody lives happily ever after. အဲ့ဒါပြီးလို့ရှင်ရုပ်ရှင်ပြီးသွားလို့ရှင်နောက်ဆုံးမှာတော့တခါလေသူတို့လင်မယားပြန်ပေါင်းပြီးတော့ပျော်ပျော်ရွှင်ရွှင်ပြီးတယ်တဲ့ Our happily ever after is not here in this world. ကျမတို့ရဲ့ဒီနောက်ဆုံးမှာပျော်ရမယ်ဆိုတဲ့ဥစ္စာရုပ်ရှင်အတိုင်းဒီကဘာပေါ်မှာမဟုတ်ဘူးတဲ့ There's no fairy tale. ကျမတို့ဒီမှာယုံတဲ့စကားပုံမြင်မရှိဘူးတဲ့ဒီမှာ If you're waiting for your prince or your princess to come, it isn't going to happen. တင်တော့တခါလေအမတန်ပြည့်စုံတဲ့ဘီရင်သားနဲ့ဘီရင်သမီးဟိုရုပ်ရှင်နဲ့အတိုင်းလာမယ်လို့မမျှော်လင့်ပါနဲ့တဲ့ Our happily ever after is in heaven. ကျမတို့ကောင်းကင်ဘုံမှာပဲပျော်စရာရှိတယ်တကယ် That's where happily ever after is. တကယ်တမ်းပျော်စရာကတော့ကျမတို့ကောင်းကင်ရောက်မှာပဲပျော်စရာရှိတယ်တဲ့ Looks like my time is up. အချိန်ပြည့်သွားပြီတဲ့ Let me pray. Okay သူဆူတောင်းပါမယ်အားလုံးဆူတောင်းကြပါစို့ Lord, I thank you for this church. ဒီဖခင်เจ้าအတွက်ကျေးဇူးတော်ချီးမွမ်းတယ် And I thank you for all the marriages that are here. ဒီမှာရှိတဲ့အိမ်ထောင်တစ်ခုစီးတွေအတွက်ကျေးဇူးတော်ချီးမွမ်းတယ် Lord, may you use this time and use your word ဖခင်သခင်သုံးပြတော်မူပါသူ့နှုတ်ကို to impress on our hearts what marriage is all about. ကျမတို့ရဲ့နှလုံးသားမှာဖခင်သခင်လိုချင်တဲ့အိမ်ထောင်ဘာလဲဆိုတာဖော်ပြပေးတော်မူပါ Help all of us to grow closer to each other and closer to you. တယောက်နဲ့တယောက်လင်မယားနှစ်ယောက်လည်းပို့ပြီးတော့တာရွေ့နီးကပ်စေတော်မူပါဖခင်သခင်ကိုလည်းတာရွေ့နီးကပ်စေတော်မူပါ When the trials come and the arguments come, help us to search our heart. ပြဿနာတွေဝင်လာတဲ့အခါမှာကျမတို့ရဲ့နှလုံးသားမှာဘာလိုလဲဆိုတာဖော်ပြပေးတော်မူပါ And ask for forgiveness. ကျမတို့ကိုလည်းတယောက်နဲ့တယောက် forgiveness တယောက်နဲ့တယောက်ကိုလည်းခွင့်လွှတ်နားလည်ပေးတော်မူပါ And put the needs of our spouse ahead of our own. ကျမတို့ရဲ့တူတယောက်ချင်းစီရဲ့ဆန္ဒကိုရှေ့တန်းတင်နိုင်တော်သူတွေဖြစ်စေတော်မူပါ And seek your kingdom first in our family. ဘုရားသခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ဆုံးရှာတော်သူများဖြစ်စေတော်မူပါ With our time, with our money, our children, everything belongs to you, Lord. ကျမတို့ရဲ့အချိန်တွေသားသမီးတွေပတ်စံတွေအရာအလုံးတွေကိုတော့လက်ထဲမှာရှိတယ်ကိုရောရှိရလာတာဖြစ်တယ် Amen. Amen ကျေးဇူးတော်ချီးမွမ်းပါတယ်